Hello。OK，这都是啥了样了？然后就我不了解那个 design management 出来带点嘛，我喏。所以说 project management 也快的酷啊。所以说，噶就 project management 嘛，budget plan 的 schedule 的排排哇，特别 design management 嘛，那里嘛排排呢，就 development pipeline 我不如你要你们来啵。特别就是 design project 的酷些 solution，design project 购买干的酷，生产 BY solution，那排快出来些。所以说，噶 designer 自由，test 的酷要的，developer 自由，test 的酷要，test developer 自由，test 的酷要的。designer 就 test 的酷要的，所以说，change communicate 路路业务做 solution，就是说，提 project manager 啊，你比如，你让你看，比如，假如你后边不完美，还滴答有 sometimes low 呗，反正来说 project manager 啊，提 project owner 提的对象，跟购买干的过低收嘛，喏，所以说，不然我 development pipeline 的库容变，比如，现在比如不完美 solution，就是说，applying waterfall model 也变现在没 solution，waterfall 的话也变现在没 solution。办理完事业，包括提购买干的现在的 requirement definition 我还没有写没，比如 designing 出来话，假如你稍微帮忙爬边爬拉没出来还没有，现在还没有写没，比如了写 implementation 出来，假如困难就给你定那办批的还是写没，比如了写那时候嘛 testing 我还没有写没，所以 implementation 嘛那块的话呀，假如 sound 我还没有喏，所以他没有办理事业。OK，然后就你那里面里面交一表来啊。所以，什么边包边得包呢？包括它 waterfall 么的。哎呦，waterfall 包呢，有嘞流利些，他们什么边它边得的好了，scrum 包呢，就来多了。哎呦，就那不他妈我们写的嘛，写的的 requirement definition 都考的，的话一话一要讲，不要拿来说，since 说的哈，怕你来怕写的说的，对吧？比如购买干的，购买干的说的哈，跟给 rules 股票啦，的 rules 噶不都没有，怕边怕那样没怕。被看嘛，solution 把你也注意了，所以假如古龙里的 project 嘛，solution 呢，购买干的 solution，购库系列出来帮你们来去查一下。哎呦，since 的库购买干的库包来，比如假如话，maybe storybook 还没库录的呀，storybook 啊，把片段来说，等于要比 scene view 变片段，scene view 不喏，scene view，这库变片段。哎，那里啊，我陪看边把边没，所以说 since 的库要往哪呢？把里边又把里边里边里边没，所以说还没有变片段的。这个 extension 呢，是比快流行的 solution level design 还没有扒拉，比如，陪你把不都看好了没？所以还没有变，没有太扒拉。哎，例如说 design 嘛，它快流行，陪咱这里还一团细，把娃也不都填满了，所以，不都填满了，所以还一特别，你还一特别快流行的。所以今儿听的第八样，然后来先把扒里面写。所以说 design 所以今儿为第出多少钱嘛？陪我一样过来，所以 design 呢，一般一样多。design 呢，一般也扒了不了，所以说，今儿 UX 不，那 UX 的 developer 也，UI UX 的嘛也扒米了。地图啊，里出来，screenshot 被查里出来，所以说，啊，那里工 BY 做的行，哎，还有就是说，快餐设备啊，比如，比如，第一那implement 办要多少钱嘛，都要快一笔来，他们扫码了，你拿扫码留利息的，不留笔来的，所以说，假如也花有笔来的不，developer 也，designer 也有笔来的，所以说，哎嘛，假如说第 screenshot 有，screenshot 也，screenshot 也。比如你把它 sense 噶，比如你用目的把脉，把讲里什么啊，对这些 list 的把脉，比如购买干的嘛，叫别看嘛，比如老美，比如奶美，是啥人？别讲我不老 speed 的，多买说的 speed 的买的啊，啥公路啊，啥一个把的，所以 story 啊，叫到底别管理边，别管理边买说的哈利啊，公路的嘛，其他的速帮的都行，都不老把人拿的嘛，所以第一把啥，比如第一把人比多人拿把嘛啥，都不老把米的，帮我用那边多的些的，所以那个 developing pipeline 喏，developing pipeline 比方讲，who do the spreadsheet 喏。然后，阿拉个不留苗片来说了，就是 sense 的库会变几样，sense 的库个，它个力量我都讲了，力量我都讲了，maybe 就 supreme design solution 啊，landing side 那 solution 它没有力了，比如说的系列，所以说平常你们跑你们 like 过的 subject。Anyway，然后库 gain 的库个，就是 supply 的库是咩？supply 的库嘛，就是力它啥咩？所以说个暖炉不灵的片片，暖炉不灵的是咩？比如这边嘛，把 gain 补的片片，喏。好了，我们来说咯，软的不能留住，这钱内，把钱不留这钱内，第二句话，软的不能留，不能当的 solution，软的不能留，内 BP，说 one click two click three click，说这个部分呢，这个都是互当的 solution，one click two click，他妈那不内，不要的 solution，他留内，别人就把我 B，说那不把钱当的 solution，那不内，比如他还把钱 B 了，说提供嘛干的里边，提供嘛干的里边，行吗？但哪里要他拉来骗来，哪里要他拉来骗来，所以这种话三不离呢，不按你 on 你的，说没有离骗来的。哎呦，假如你他妈进来就行，怕你呀来说，你呀也白啊，提的白，他白，都买提白啊白，所以说哎呀，
ဒါကကိုမကန်နေရဲ့ sense ထဲမှာရှိဟာเนาะဒါ sense မှာရှိဟာပြီးတော့နောက်တစ်ခုက UI ဘုံမှာရှိဟာဆိုရှိသေးတယ် UI ဘုံမှာရှိဟာဆိုဘာလဲဆိုတော့ဒီ game ကဘယ်နှမိနစ်ကြာမှာလဲဆိုပြီးတော့ maybe test bar လို့ခါမျိုးတစ်ခုခုပြမှာလားဒါမှမဟုတ်လို့ရှိရင်လည်းလူဘယ်နှယောက်ကြာသေးလဲဆိုပြီးတော့လူပုံလေးနဲ့30လို့ပါတော့6လို့အဲ့လိုမျိုးရေးပြီးတော့ပြမှာလားပြီးတော့ထောက်ဆက်လိုက်ကျွန်တော်မရှိမဖြစ်ဖြစ်တဲ့ pass button လို့ဟာမျိုးနဲ့ကျွန်တော် back ပြန်လုပ်လို့ရတယ်ဆိုတာဟာမျိုးရှိမယ်ဆိုတော့ဒီလောက်ဆိုလို့ရှိရင်ဒါက sprint design တစ်ခုပြီးသွားပြီအဲ့အချိန်မှာဒီဟာမှာပြောရင်ဘာရှိလဲဆိုတော့နောက်ခံ background တစ်ခုရှိမယ်အဲ့တော့ဒီ background အတွက်ကိုကျွန်တော်တို့ကဒီ since အတိုင်းမှာကျွန်တော်က600 900 1600 900နဲ့ထုတ်လေးရှိတယ်1600 900ဆိုတာက16 inch to 9ကိုပြောတော့ကျွန်တော် phone screen ကိုကန့်လန့်ပြတ်ထားလိုက်လို့ရှင်မြင်ရတဲ့အနေထောက်เนาะဒါ16 inch to 9ဆိုတာက phone screen နေမှာရှိတာ16 inch to 10ကကျွန်တော် tablet screen မှာသုံးတာဆိုတော့ computer တွေမှာလို့ဆိုရင်လည်း16 inch to 9ပဲသုံးလို့ရှိတယ်အခုချိန်မှာ web page ပဲဖြစ်ဖြစ် android page ပဲဖြစ်ဖြစ်အများဆုံးကဒီလောက်ပဲသုံးလို့ရှိတယ်ဒီတိုင်းပဲသုံးတယ်တကယ်လို့16 inch to 10ဖြစ်သွားဆိုလို့ရှင်ကျွန်တော်ဒီလိုမျိုးဖြတ်ချပလိုက်တယ်အဲ့ဒါမှလို့ကျွန်တော် UI design ဆွဲတဲ့အချိန်မှာဒီဘက်အပြင်ဘက်လေးကိုပါပါလေးကိုလှုပ်လိုက်လှုပ်ပြီးဆွဲလေးရှိဒါကကျွန်တော်တို့ face height လို့ face ဟိုပါဆိုလို့ရှင်တော့ကျွန်တော်အောက်ပိုင်းလေးကိုဆက်ပြီးတော့ချဲ့ပလိုက်ပြဆိုတာမျိုးလေးပို့ပြီးလှုပ်လေးရှိဒါဒါတော့ဒါပေါ့ okay အဲ့တော့ကျွန်တော်ဒီဟာပြီးသွားရင်ဒီနောက်ခံမှာဘာတွေပါမလဲဆိုတော့ဒီမှာခုံကြီးရှိတယ်နောက်မှာလူတွေရှိတယ်ဆိုတော့ပတင်းမောက်တွေပါနေတဲ့ဆိုင်တိုင်းဒီဘက်ဘေးမှာခုံတိုင်းတွေပါနေထောင်ထားမယ်ဆိုလို့ရှင်ခုံကြီးပေါ့နော်အဲ့ဒါတွေနဲ့ဆိုင်နဲ့ပုံကြီးပဲတစ်ပုံဆိုတော့ဒီမှာပစ္စည်းရထားဒီမှာပစ္စည်းလေးဆိုတော့ခရမ်းနေဒီပုံလေးရှိမယ်ငွေကောင်းဘူးပုံလေးရှိမယ်ဒီမှာဘာမထည့်အောင်လို့ဆိုတော့ဒီလိုနှိပ်ရမယ့်ဟာရအကုန်လုံးပြန်ပေါ်လာမယ့်ဟာတွေရှိမယ့်ဟာတွေဒီဟာတွေအကုန်လုံးကိုကျွန်တော်တို့ထည့်ပြီးတော့ပြောလို့မရှိဘူးဆိုတာကဒါတွေကိုကျွန်တော် background ထဲမှာထည့်ပြီးဆွဲလို့မရှိဘူးဆွဲလို့မရှိဘဲနဲ့ဒါတွေပါအပအောင်လို့နော်အဲဒါဆွဲလို့မရှိဘဲနဲ့ကျွန်တော်ဒီလိုခုံကြီးရှိမယ့်ဒါကြီးရှိမယ့်ကျွန်တော်နှိပ်လို့မရတဲ့ဟာတွေ maybe နောက်မှာတပင်းကြီးလည်းဖြစ်ဖြစ်မယ်ဒီဘက်မှာပတင်းမောက်ကြီးလည်းဖြစ်ဖြစ်မယ် something like that ဆိုတော့ဒါမျိုးတွေအားလုံးဆွဲထားလို့ရှိတယ်အဲ့တော့သဘောတရားရာအဲ့လိုမျိုးဖြစ်တယ်ဆိုလို့ရှိရင်ဒါကတပုံအဲ့ဒီပုံကိုအများဆုံးအဖြစ်ကျွန်တော်တို့ dot jpeg နဲ့ထုတ်လို့ရှိတယ်။ဘာကြောင့်လဲဆိုတော့ transparency မဖြစ်ချင်တာရယ်။ပြီးတော့ dot jpeg ကမှကျွန်တော်တို့ photoshop မှာဆိုလို့ရှိရင်60ဆိုလို့ရှိရင် high လောက်ရပြီ။ပုံ quality ကောင်းတယ်ပေါ့နော်။ဆိုတော့1600 900ပုံတပုံကိုကျွန်တော်တို့ထုတ်လို့ရှိရင်ဒီ high နဲ့ထုတ်လို့ရှိရင်အများဆုံးမှ200 kilobyte ပဲရှိမယ်။ဒါ mobile phone ပေါ်မှာဆိုလို့ရှိရင်ဒီ quality ကအဆင်ပြေတယ်။လုံးဝ full resolution အပြည့်ရတယ်။ဒီထပ်ထပ်ပြီး shot မယ်ဆိုလို့ရှိရင်50 kilobyte အထိထပ်ပြီး shot လို့ရတယ်။ဒီပုံပဲပေါ့နော်ဒါတော့ဘာမှမပြန်ညီမဟုတ်တဲ့အတွက်ကြောင့်အဲ့လောက်ထိရှုပ်နေတယ်ဆိုတော့ဒီနေရာမှာစပြီးတော့ကျွန်တော်စပြီးပစ္စည်းလေးစထည့်ရအောင်ပစ္စည်းလေးစထည့်ရအောင်ဆိုတော့ကျွန်တော်တို့ဒီမှာ position point နေရှိတယ်ဆိုတော့ဘလောက်အကွာအဝေးမှာဖယ်ပစ္စည်းထည့်မယ်ဆိုတဲ့ဟာလေးရှိတယ်အဲ့တော့ကျွန်တော် design request ဆိုတာ developer တယောက်ကနေပြောမယ်ဖြစ်ဖြစ် programmer ဟိုအားနေပြောဖြစ် design request တစ်ခုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်အဲ့မှာ list တစ်ခုပါလာ list တစ်ခုမှာကဒီ fora hierarchical ဘာလို့လဲ sign နဲ့ဟာမျိုးလေးပါမယ် fora structure တစ်ခုလုံးဘယ်လိုဆောင်မလဲဆိုတော့အဲ့လိုလေးပါအဲ့တော့ဒီ sense အတွက်တောင်းမယ်ဆိုလို့ရှိရင်ကျွန်တော်ထုံးလန်တိုင်းနံပါတ်1ကနံပါတ်1က name bg ပေါ့နော်ဒါဒီခုလုံး background ခုလုံးပါမယ်type က .jpg ဒီမျိုးရေးလို့ရှိတယ်ပြီးရလို့ရှိရင် type က .jpg resolution ဘာညာ size က dsc ပေါ့နော် dsc ကဒါက background ပေါ့background เนาะနောက်ပြီးတော့ DSC background ပြီးသွားလို့ရှင်နောက်မှာ size နဲ့ size နဲ့ ratio ပေါ့เนาะအဲ့ဒါကများသောဖြင့်ကျွန်တော် size ဆိုလို့ရှင်ချက်ရှိကနေ cross နဲ့ရေးပြီးတော့ ratio ဆိုလို့ရှင် is 2နဲ့ရေးလို့ရှင်ဆိုတော့ဒါက1ပြီးသွားပြီဆိုတော့ဒီလို link တချောင်းပေါ့ maybe ထပ်ပြီးတော့ဟို detail ဆိုပြီးတော့ဘာဘယ်လိုလောက်တာပါဘယ်နေရာမှာဘယ်လိုထားတာပါဆိုပြီးတော့အသေးစိတ်ထပ်ပြီးရေးတဲ့စာတွေပါထည့်ကြည့်ရင်လည်းထည့်လို့ရအောင်ကျွန်တော် row တလို့လောက်ထားလို့ရှင်ဆိုတော့ဒါက excel sheet ပေါ့เนาะဆိုတော့ဒါက excel sheet ပေါ်မှာဒီလိုမျိုးရေးလို့ရှိတယ်ဒါက 1by 1by ဆိုတော့ဒီ background ပဲပြီးသွားတာအဲ့ဒါပြီးသွားလို့ရှိရင်ကျွန်တော်နောက်တစ်ခုကကြာတော့ဒီ scene scale ဟာပဲဆိုပေမဲ့ကျွန်တော်ဒါက png အပိုင်းရောက်သွားပြီဆိုတော့ png အပိုင်းကဘယ်လိုရောက်သွားလဲဆိုတော့ဒီဟာလေးတွေနဲ့ sign နဲ့ဟာလေးပြရတဲ့အပိုင်းအဲ့တော့ဒီမှာအားလုံးတူနေတာကြီးကျွန်တော်အရင်ရှာလိုက်တယ်အရင်ရှာလိုက်တယ်ဘာလဲဆိုတော့တကယ်လို့ဒီဘူးလေးကိုကျွန်တော် plane လေးတွေကိုပုံလေးနဲ့ထည့်ထားမယ်ဆိုလို့ရှိရင်ပုံကဒီမှာလည်းပါမယ်ဒီဖာတောင်းမှာလည်းပါမယ်ပြီးတော့ဒီခေါင်းပေါ်တက်လာတဲ့ဟာကြီးအကုန်လုံးကလည်းပါမယ်ပေါ့နော်ဆက်ပြီးဆိုတော့ဒါတွေကိုကျွန်တော်ကဟိုsense ထဲမှာပဲတွေးရအ sense ထဲမှာတွေးရဆိုတာက sense မှာတွေးရ UI ဘုံမှာတင်ရရမဟုတ်ဘူး UI ဘုံမှာတင်ရရမဟုတ်ဆိုတော့ဒီလိုအပေါ်မှာထားတာမဟုတ်ဘူးဆိုတော့အဲ့တော့ကျွန်တော်ဒီလိုဟာလေးတွေကိုဦးစားပေးပြီးတော့အရင်တူညီတဲ့ဟာလေးကိုအရင်ရှာပြီးတော့တပိုင်းပိုင်းလေးရှိအဲ့တော့ဒါကဥပမာ border ကပေါ့ထောက်တော့ cover လို့ရေးလိုက်တော့ cover ဆိုတာကဒီဘေးနားကနေဖောက်ကွက်တဲ့ဟာတစ်ခုခုဖြစ်ဖြစ်မယ်ဆိုတော့အဲ့ဒါနှိပ်လိုက်လို့ရှိရင်ပူရမယ်ဒီဘက်ဟာနှိပ်လိုက်လို့ရှိရင်ဖာတောင်းရမယ် anyway ဆိုတော့ dot ဒါက png type ဖြစ်နေတယ်ဆိုတော့အဲ့မှာဒီကားပါလဲဆိုတော့ဟိုတူတက်ပေါ့နော်တူတက်တူကောလတ်ဘာလို့မှာလဲဆိုတော့
body body ရဲ့နောက်တစ်ခုကအဲ့ဒီဟို maybe ကပါဒါမှမဟုတ်လို့ရှင်လဲ package ဂျာပေါ့နော် package package လောက်တဲ့ဟိုပါဘို့ maybe ကျွန်တော်အင်္ဂလိပ်လိုပြောတာတလွဲဖြစ်နေဖြစ်လိမ့်မယ် anyway အဲ့တော့အဲ့မှာစပြီးတော့ size ကပါလာပြီဆိုတော့ဒီ sense မှာကျွန်တော်တို့ size ဘလောက်လောက်နဲ့ထားရင်အဆင်ပြေမှာလဲပေါ့နော် unity က default သူက100 pixel နဲ့အနည်းငယ်တွေ့လို့ရှိတယ်ကျွန်တော်တို့ android native မှာကျွန်တော် 64 pixel နဲ့တွေ့လို့ရှိတယ်ဆိုတော့ကျွန်တော် 64 pixel ကိုမသုံးကျွန်တော် 100 pixel ကိုသုံးလို့ရှိတယ်အဲ့တော့ကျွန်တော်ဒီဟာဘယ်လောက်ရှိလဲဆိုတာဟာကျွန်တော်ဘယ်လိုတိုင်းလေးရှိလဲဆိုတော့ဒီနေရာက16ဖြစ်တဲ့အချိန်မှာဒီကနေပြီးတော့ဒီထိကကျွန်တော်စာရွက်အတိအကျနဲ့ဆွဲမယ်ဆိုလို့ရှိရင်ဒီကနေဒီထိက16ဖြစ်တယ်အဲ့အချိန်မှာဒီဟာကဘယ်လောက်စင်တီမီတာကွာလဲဆိုတော့1စင်တီမီတာပတ်လဲဆိုလို့ရှိရင်ကျွန်တော် 100 ဆိုပြီးတော့တောင်းတယ်ဆိုတော့အဲ့ကောင်က PNG size maybe ဒီတေးကခုနကပြောလို့အဲ့ဒါပါ regas ပြစ်ပြီးတော့ regas တစ်ခုခုနဲ့ထောက်လိုက်ပြီးတော့နှိပ်လိုက်လို့ရှိရင် border ရပါတယ်ဖာညာဘောတော့အသေးစိတ်ရေးလို့ရတယ်ဆိုတော့ဒါ design reference အဲ့တော့2 point ဒါက2 point ပေါ့နော် 2.0 ပေါ့အဲ့မှာ 2.1 ဆိုထပ်ရှိလာတယ်နော်ဒီဘက်ကဘာဖြစ်မလဲဆိုအများဆုံးတော့ပြင်ဒီက reuse ပဲဆိုတော့ထပ်ပြီးသုံးနေတာနောက်တစ်ခုကခေါင်းပေါ်တင်တဲ့talking beaver beaver ခေါ်မလား volume ခေါ်မလား beaver beaver how to say the volume ဆိုတော့ခေါင်းပေါ်မှာတင်တဲ့ဟာပေါ့နော်စကားပြောတဲ့ဟာလေးပေါ့အဲ့ဒါလည်း png ပဲဖြစ်လိမ့်မယ်ဆိုတော့အဲ့ဒါကဘာလို့မှလဲဆိုတော့ဟိုလာလို့ရှိရင်သူတို့ကအမှပြောပြီးတော့ဒီပေါ်လေးမှလည်းကျွန်တော်ဘူးပုံလေးပုံပါနော် right ဆိုတော့ဘူးပုံ3ပုံဆိုလို့ရှိရင်3ပုံပေါ်မှာ2ပုံဆိုလို့ရှိရင်2ပုံပေါ်မှာတစ်ခုလဲဆိုတစ်ခုလဲပေါ့ဒါက only ဘူးပဲတောင်းတာပဲဟိုဒီငွားလုံးပလင်းမတောင်းတာဖြစ်တဲ့အတွက်ကြောင့်အဲ့တော့ဒီမှာကဘာလို့မှလဲဆိုတော့ခုနပြောလို့ခုနပြောတဲ့ဒီဟာလေးဖြစ်ပြီးတော့ဒီလိုဟာလေးဖြစ်ပြီးတော့ကျွန်တော်တို့ရောက်လာရဆိုလို့ရှိရင် request လုပ်မဲ့ဟာလေးတစ်ခုဖြစ်လိမ့်မယ်ဆိုတော့အဲ့ဟာရဲ့ site ကလည်းခုနပြောလို့ဒီအနေထားရဆိုလို့ရှိရင်ပုံမှန်တရားဝန်းကျင်ပတ်လည်လောက်ဖြစ်လိမ့်မယ်အာတရားပတ်လည်တော့ဖြစ်လိမ့်မယ်အဲ့စကားပြောတဲ့အချိန်မှာအစဉ်ပြေလို့ဆိုတော့အဲ့ဟာရဲ့တွဲရက်ကနောက်ထပ်အခုဆိုရင်ကျွန်တော်ဘာပိုင်းရောက်လဲဆိုတော့ဒီဘူးရေဒီဘူးရေဒီမှာပြရတဲ့ဘူးရေအကုန်လုံးကတူတူပဲဆိုတော့နောက်ထပ်တစ်ပိုင်းက2.2 ကတကယ် border ဆိုတဲ့ဟာရပါပြီအဲ့တော့ png ဖြစ်လိမ့်မယ် border က png ဖြစ်လိမ့်မယ်ဆိုတော့လေးရတယ်မလားပြီးတော့အဲ့မှာ border ကဘာလို့ခုတ်လဲဆိုတော့ဒီအပေါ်အတွင်းထဲမှာထားဖို့အတွက်လည်းဟုတ်တယ်လို့ဒီလိုမျိုး sense ပုံမှာဒီခွက်ပုံမှာထားဖို့လည်းဟုတ်တယ်ဆိုတော့နှစ်ခုလုံးမှာထားပါတော့เนาะဒီပုံမှာဒီနှစ်ခုကိုကျွန်တော် layer ပေါ်ထပ်ပြီးတင်လိုက်တာဆိုတော့က background layer က layer 0ကျွန်တော်ဒီပုံမှာတင်မဲ့ layer က layer 1ဆိုတော့ဒီပုံမှာထပ်ပြီးတင်မဲ့ layer က layer 2ဆိုပြီးတော့ကျွန်တော်အဲ့လိုမျိုးသတ်မှတ် aura sorting layer ပေါ့เนาะအဲ့လိုမျိုးသတ်မှတ်လေးရှိတယ်ဆိုတော့ဒါက photoshop မှာဆိုလို့ရှိရင်အပေါ်အောက်ကနေအပေါ် season တော့ဆိုလိုမျိုး season တော့ရဆိုတဲ့ဟာမျိုးပေါ့เนาะအဲ့ဒါလည်း .png ပဲဖြစ်လိမ့်မယ်အဲ့တော့သဘောတရားကဒီလောက်ပြောရင်လည်းသိလောက်ပြင်တယ်ဟိုပြီးတော့ပြီးကြလို့ရှိရင်ဒီမှာလူတွေပါတယ်လူတွေကကြတော့တကယ်လို့အဲ့ဒီလူတွေကလမ်းလျှောက်ပြီးလာပါလားလမ်းလျှောက်ပြီးလာမယ်ဆိုလို့ရှိရင်ခန္ဓာကိုယ်ရဲ့ခါအောက်ပိုင်းကိုမြင်ရလိမ့်မယ်မြင်ရတဲ့ခါကျလို့ရှိရင်တို့ကဒီနားရောက်တဲ့အချိန်မှာဒီခုံကြီးကွယ်သွားရမယ်အဲ့လိုဆိုလို့ရှိရင်ကျွန်တော်ခုနတွေးခဲ့တဲ့ခုံကြီးကိုတတ်တတ်ထားမယ်ဆိုတော့ရှေ့မှာထားမယ်ဆိုတဲ့ logic ကမဟုတ်တော့ဘူးကျွန်တော်ပြုံးဆိုပေါ်လာမယ်ဆိုလူတယောက်က maybe ဒီလိုနေရာမျိုးမှာဒီလိုကြီးပေါ်လာမယ်ဆိုလို့ရှိရင်ကျွန်တော်ခါတစ်ပတ်ကိုထည့်ပြီးဆွဲစရာမလိုကျွန်တော်ဒီဒီဘိုင်းလေးပဲဒီလိုဖြတ်ပြီးတော့ဒီပုံမှာပဲကောက်တင်ရမယ်ဆိုတော့ပေါ်လာမယ်ပေါ်လာမယ်ပေါ်လာမယ်ပြောက်သွားမယ်ပြောက်သွားမယ်ပြောက်သွားမယ်ဆိုတော့ဒီလိုမျိုးပဲသွားမယ်နော်အဲ့တော့ဟိုနားကနေပြီးတော့တေးရာကြီးလာမယ်ဆိုလို့ရှိရင်ကျွန်တော်ခါတော့ကထိဆွဲရမယ်ကျွန်တော်ဒီခုံကြီးကိုဒီပုံမှာထပ်ပြီးတေးရာပြန်တင်ရအောင်ဆိုတော့ဒီခြေထဲမှာရှိတဲ့တေးရာတစ်ခုကိုပြန်ထည့်ရအောင်ဆိုတော့0ပြီးရင်တစ်ခေါက် 1 တစ်ခေါက် 2 တစ်ခေါက် 3 ဒါမှမဟုတ် 0 ပြီးရင်တစ်ခေါက် 2 တစ်ခေါက် 3 ဒီဘွား 4 အဲ့ဒါဖြစ်တော့ကြောင့် 1 ကပါလဲဆိုတော့ 1 ကလူပြန်ဖြစ်သွားတယ်ဆက်ဖြစ်ဒါမျိုးကြီးပါလာ Okay အဲ့တော့ဒါကလေယာဘိုင်းနေဆိုင်နေဟာဒါတွေက1နဲ့ဆိုင်နေဟာအဲ့တော့ဒီဘွားကလူက3ယောက်ရှိဆိုလူကလူလို့ပြောလိုက်လို့ရှိရင်ကျွန်တော်လူဘယ်လိုပဲတောင်းလို့ရှိဆိုပုံမှန်နောက်မှာ quality ဆိုပြီးတော့တလိုင်းရှိတယ်duty wire on quality ဆိုတော့အဲ့ဟာဘာလဲဆိုတော့ဟိုသုံးဖို့အတွက် size တွေ quality ဘာညာတရားကြီးအကုန်လုံးကတူတူပဲဒါပေမဲ့ဘာမတူဘူးလဲဆိုတော့ခုနပြောခဲ့တဲ့ art feeling တခုမတူဘူးမိမကြီးလာမယ်လယ်သမားကြီးလာမယ်ကလေးလေးလာဝယ်မယ်စသဖြင့်ဒီလိုလူတွေကမတူဘူးဒါပေမဲ့တကယ်တကယ်လောရမယ့် performance အဖြစ်ကကျွန်တော်ရောက်လာလို့ရှိရင်ဒီကောင်းပေါ်မှာဒါလေးပေါ်ပြီးတော့ဒီအောင်နှိပ်ပြီးဒီလိုပေးလိုက်ရင်ဒီကောင်းက finish ဖြစ်ပြီးပြောက်သွားမယ်ဆိုတော့ action အားလုံးတူတူပဲဖြစ်တော့ကျွန်တော်ကပုံတွေကိုလဲပြီးတော့ developer ကဆက်ရေးလေးရှိတယ်အဲ့တော့yeah ဆိုတော့ဒီကောင်လေးနဲ့ဒီလိုမျိုးဖြစ်တယ်ဆိုလို့ရှိရင်ဒါက maybe 3កောင်ရှိမယ်ဘာလဲဆိုတော့ villager vlg ya villager ဖြစ်မယ်ဒီကောင်လေး dot png ဆိုတော့ cardwork ဆိုတော့ cardwork ပုံခုနကဘာလို့ခုတ်လဲဆိုတော့ဒါကြီးကလာပြီးတော့တောင်းဖို့အတွက်လောက်တာပြီးတော့ size ကကြတော့ dia ရဲ့အနေထားဖြစ်တယ်ကြာကျွန်တော်ဒီကောင် centimeter 16နဲ့ဆွဲထားတယ်လို့ယူဆလိုက်မယ်ကျွန်တော်73ပဲရှိတယ်ဆိုမယ် 16 နဲ့ဆွဲထားဒီကောင်လေး9နဲ့ဆွဲထားလို့ယူဆလိုက်မယ်ဆိုတော့ကျွန်တော်ဒီမှာကောက်ပြီးတိုင်းကြည့်လိုက်လို့ရှိရင်အလျားက350ဝန်းကျင်လောက်ရှိပြီးတော့ဒီလိုအနမ်းကြတော့3.5 လောက်ရှိတယ်2.5 လောက်ရှိတယ်ဆိုတော့အလျားကိုရှိမှရေးအလျားကိုရှိမှရေးအနံကိုတော့မှရေးဆိုတော့ဒါမျိုးရေးလေးရှိတယ်ဒါကပင်စင်ကျွန်တော်အားလုံးပင်စင်နဲ့ပဲအလုပ်လုပ်တယ်ပြီးတော့ဂျာခနန်းနေနဲ့ပဲအလုပ်လုပ်လို့ရှိတယ်ဆိုတော့အဲ့တော့အလားလား size ကြီးပြဲဆိုအလားလား size ကြီးပြဲ3ပုံပေါ့နော်3ပုံထွက်လာမယ်တကယ်လို့သေးချင်တဲ့ဘာညာဆိုလို့ရှိရင်လည်းသေးလို့ရအတူ ratio အတိုင်းပေါ့နော်ဒီ ratio အတိုင်းသေးတယ်ပေါ့ဆိုတော့ဒီလိုပုံမျိုးနဲ့တော့လေးရှိအဲ့တော့ဒီကောင်ကြီးကဘာလို့တားလဲဆိုတော့ဒါတွေကတော့တောင်းတာပြီးသွားလို့ရှိရင်
ကျွန်တော်ကဘူးကိုထောက်ပြီးတော့ပေးလိုက်မယ်ဆိုလို့ရှိရင်ပြီးသွားတယ်ဆိုတော့အဲ့ဟာကိုအခုကျွန်တော်ဒီလိုလုပ်တဲ့နီလန်ဒီလိုလုပ်တဲ့နီလန်ဒီအထိကတပိုင်းထားတပိုင်းဆိုတော့ hierarchy ကသဘောရလို့သွားလိမ့်ရှိရဆိုတော့အဲ့ဒါကိုနောက်တစ်ပိုင်းကဘာကြံအောင်မလဲဆိုတော့အပေါ်ကဘားတွေပေါ့နော်အဲ့ဘားတွေကကြိုက်တဲ့ဟိုဟာအကုန်လုံးမှာသုံးပါလားကြိုက်တဲ့ဟိုဟာအကုန်လုံးမှာတခြားဒီ game ကို mechanic တွေမှာလည်းသုံးပါလားဆိုတာရှိသေးတယ်ဆိုလို့ရှိရင်အဲ့ဒါတွေကနောက်ထပ် shift တစ်ခုထဲမှာပဲ just UI UI excel ပေါ့နော် shift တစ်ခုထဲမှာပဲထည့်ပြီးရေးလေးရှိတယ်ဆိုတော့အဲ့ဒါက maybe 3.0 3.1 3.2 အဲ့လိုမျိုးဖြစ်နိုင်မယ်အဲ့ဆိုလို့ရှိရင်ဒီကောင်ကဘာဘားလဲဆိုတော့ live bar or something ဆိုတော့ live bar ဒါမှမဟုတ်လို့ရှိရင် progress bar ပေါ့ဆိုတော့ဒါမျိုးနဲ့ရေးလေးရှိတယ်ဆိုတော့အဲ့ဒီဟာလေးက UI ပေါ်မှာတင်ပါ UI ပေါ်မှာတင်ပါဆိုတော့ခုနပြောလို့ပဲခုနပြောတဲ့16900နဲ့ပဲတွက်ပြီးတော့တိုင်းပြီးတော့ထည့်လို့ရတယ်ကျွန်တော်တို့30 maybe 5 50ပေါ့နော်အဲ့ဒါအဲ့ဒီတိုင်းပဲကျွန်တော်ဒီလို line ချလိုက်လို့ရှင်ပြီးရယ် size က30နေပါအောင်အလျားက300အမြောက်50ဆိုတဲ့ပုံစံမျိုးနဲ့ကြည့်လို့ရတယ် okay အဲ့တော့ဒါရီရှိရဆိုတော့ဒီကောင်က folder တစ်ခုအဲ့တော့ကျွန်တော်ဒီမှာဘယ်လိုမျိုး folder နဲ့ထွက်လာလဲဆိုတော့ဒီ game တခုရဲ့အတွက်ပေါ့နော်ဒီ game တခုရဲ့အတွက်ဒီကောင်ကပြန်သုံးလို့ရမယ်ဆိုလို့ရှိရင်သုံးလို့ရမယ့်ဟာအကုန်လုံးအပေါ်ကိုတင်ပြီးသွားလို့ရှိရင်ကျွန်တော်ဘယ်နေရာမှာဘယ်ဟာနဲ့တူလဲဆိုပြီးတော့အဲ့ကောင် link ပြန်ချိန်ပြီးတော့ document တွေမှာပြန်ရေးပေးလေးရှိတယ်။အဲ့တော့ဒါကအခုကျွန်တော် sense ကိုပဲလောက်တာပေါ့နော်ကိုကို mechanic တောင်မပါသေးဘူး။ Okay အဲ့တော့ဘယ်ရောက်ပါလဲပြောရင် Okay အဲ့တော့ဒီ game ရဲ့နာမည်ကိုဒီ small ဒီဟာလေး tap လုပ်ပြီးတော့ဒီလိုပေးတယ်ဆိုတဲ့ဟာလေးရဲ့နာမည်ကိုဒီ game ရဲ့နာမည်ကို maybe selling လို့နာမည်ပေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော် selling ဆိုတဲ့ folder တစ်ခုရှိနေမယ်အဲ့ဒီ folder ရဲ့ out ထဲမှာကျွန်တော် folder ဒီမှာပြရတဲ့အတိုင်းပဲ0 1 2 3 3ခုခွဲမယ် background ပြီးတော့ background မှာအများဆုံးဖြစ် .jpg ပဲအမြဲတမ်းစေမယ်ပြီးသွားလို့ရှိရင် sprite ဆိုတာကတကယ် regex attach လုပ်ရမယ်နှိပ်ပြီးတော့ထိထိွားပြီးတော့ဒီကောင်ကထိွားမယ်ဆိုတဲ့ဟာမျိုးလေးထည့်မယ် villager ပုံလေးလည်းပါမယ်အဲ့ဒီမှာပြီးတော့ဒီလိုဖားတောင်းပုံလေးလည်းပါမယ်ဆက်ကြည့်ပါဖားတောင်းပုံဆိုလို့ရှိရင်ဒီ package လောက်ရမယ့်ပုံဆို package လောက်ရမယ့်ပုံပါအဲ့ဒါလေးလည်းပါမယ်ပြီးလို့ရှိရင် UI နဲ့ဆိုင်တာလည်းပါမယ်ဒီကောင်လေးက PNG ဖြစ်မယ်ဒါလေးက PNG ဖြစ်မယ်ဆိုတော့ကျွန်တော်ကိုဒီ selling ဆိုတဲ့ folder တစ်ခုပေးလိုက်တာ ਨੇ ဒီထဲမှာရှိတာအကောင်လုံးဖွဲချမ်းစိတ်ပြပြီးတော့ဟိုဖြစ်ပြီးသားပြရမယ်အဲ့ဒီပြင်ပုံကဒီကောင်နဲ့တွဲရဲ့ parallel နောက်ထပ် folder တစ်ခုထပ်ပြီးတော့ပါရမယ်အဲ့ဒါပါလဲဆိုတော့ဒီ excel file ပါဝင်ထည့်ထားရဲ့အဲ့ဒီမှာများသောဖြင့်ဘာတွေပါလိမ့်ရှိလဲဆိုတော့ GDD ပါတယ်GDD ဆိုတာကဒီ game ကဘာကိုပြောတာလဲဆိုတော့စာရင်းနဲ့ရေးထားတဲ့ rule တွေရေးထားတဲ့ဟာတွေပေါ့နော်အဲ့တော့အဲ့ကောင်ကအများဆုံးဖြစ် scenario ပုံမှန်ဖြစ်လိမ့်မယ် GDD ပါတယ်ပြီးသွားလို့ရှိရင်ဒီ excel file ကျွန်တော် design request လုပ်ထားတဲ့ EAC ရဲ့ excel file တစ်ဖိုင်ထပ်ပါတယ်ပြီးသွားလို့ရှိရင် spreadsheet SS ဘာလဲဆိုတော့ကျွန်တော်တို့ဘယ်ဟာပြီးရင်ဘယ်ဟာလာမလဲဆိုတဲ့ဟာတွေကိုဒီကောင်လေးပြမယ် UX designer ဆွဲထားတဲ့ spreadsheet maybe ဒီလိုမျိုးကျွန်တော်အခုဆွဲထားလို့မျိုးညင်းညပပတ်လည်းဖြစ်ဖြစ်မယ်အဲ့ဒါကိုတပုံရိုက်ထားလည်းဖြစ်ဖြစ် anyway ဆိုတော့အဲ့ဒါမျိုးဟာတွေပါထပ်ပါတယ်ဆိုတော့ဒီလိုအတွဲလိုက် folder တစ်ခုထပ်ပါတယ်ဆိုတော့ဒါကဒီ sense အတွက်ပေါ့နော်ဒီ sense လေးအတွက်ကို folder နှစ်ခုလာတယ်အဲ့တော့ DGDD မှာဆိုလို့ရှိရင်ခုနပြောခဲ့တဲ့ design request ကိစ္စအကုန်လုံးကဒီလို folder နဲ့ဒီလိုအတွဲလိုက်ရတယ်ဆိုလို့ရှိရင်ပြီးသွားပြီပြီးသွားရင်ဒီထဲမှာပါမလဲဆိုတော့ကျွန်တော်တို့ဒီကြောက် win statement lose statement အဲ့မှာ timing နဲ့အကုန်ပါတယ်ပေါ့အထူးဖြစ်ဘယ်နှမိနစ်ကြာလို့ရှင်နိုင်မယ်ဘယ်နှမိနစ်ကြာလို့ရှင်ရှုံးမယ်ဆိုတော့အဲ့ဒါမျိုးလေးပေါ့အဲ့တော့ဒီကောင်က level နဲ့လား level နဲ့ဆိုလို့ရှင် level 1မှာကဘယ်လိုဖြစ်မလဲဒါမျိုးကြီးအကုန်လုံးခွဲပြီးရေးရလိမ့်မယ်ဆိုတော့ level က1 to 10 လား level 1 to 10လားဒါမှမဟုတ်ရှင် level တစ်ခုလေးလား strange မိရရောလား anyway အဲ့လိုဆိုထားပါတော့ဒီကောင်က level တစ်ခုလေးလို့ယူဆလိုက်မယ် level တစ်ခုလေးကဘယ်လိုဖြစ်မလဲဆိုတော့ဒီကောင်လေးကရောက်လာမယ်10ကောင်လောက်ရောက်လာမယ် yep ခဏလေးပါโอเคဒီကောင်လေးကရောက်လာမယ်ရောက်လာမယ်ဆိုလို့ရှိရင်ကျွန်တော် level ရောက်ပါကြမလဲโอเค level 1ထဲမှာဆိုလို့ရှိရင်ဒီကောင်ကဘယ်နှကောင်ရောက်လာမလဲဆိုတော့အနည်းဆုံး people က maybe 15ကောင်ကနေပြီးတော့20ရောက်လာမယ်ဆိုတဲ့ဟာမျိုးတွေပြီးတော့ဒီပွဲကိုကျွန်တော်ဒီကောင်ရောက်လာတိုင်းကလေးဆိုလို့ရှိရင်ကလေးဆိုစမောဖြစ်တဲ့ဟာလေးဆိုလို့ရှိရင်ကျွန်တော်ဘယ်နှစက္ကန့်ပဲစောင့်မလဲဆိုတော့15စက္ကန့်ပဲစောင့်မယ်15စက္ကန့်ဖြစ်တဲ့အချိန်မှာကျွန်တော်ဒီကောင်လေးရဲ့အပေါ်မှာဘားလေးထုတ်ပါမယ်ဆိုတော့အခုပြောရင်းနဲ့ဘားလေးအကြောင်းထပ်ထွက်လာတော့ကျွန်တော်ရဲ့ design request ထဲမှာ
ီ UI နဲ့ဆိုင်တဲ့အပိုင်းထဲမှာအဲ့ဒီ live file လေးအကြောင်းမှာထည့်ပြီးလို့ရှိရမယ်ဆိုတော့အဲ့ဒီ live file က maybe animated တခုခုလာဒါမှမဟုတ်ရှင်ရိုးရိုးပဲလား default ပဲလား default ပဲဆိုလို့ရှင် design request အနေနဲ့မလိုဘူးဘာလဲဆိုတော့အဲဒီကောင်လေး dash back ကောက်ချစ်ပြီးတော့ default လိုပဲရေးလိုက်လို့ရှင်ပြီးတယ်ဘာကြောင့်လဲဆိုတော့ unity ထဲမှာ default ဟာလေးပါဆိုတော့ဘာဆိုလို့ရှင်အစိမ်းအောင်ဘာလေးပါဖြူအောင်ဘာလေးပါဒါမျိုးလေးရှိတယ်ဆိုတော့၄000လုံးနေ၄000လုံးနေတောက်ကတော့၄000လုံးအယောင်နဲ့၄000လုံးနေလောက်ကတော့ unity tab for မှာဆွဲလို့ရတယ်ဆိုတော့ loose ဖြစ်တယ်ဆိုလို့ရှင်ဒီကောင်လေးကခဏကြာလို့စောင့်လို့မနိုင်တော့ဘူးဆိုလို့ရှင်၂ယောက်၃ယောက်စလိုက်ထွက်သွားပြီဆိုလို့ရှင်ဒီဘွဲက loose ဖြစ်တယ်ဒါမှမဟုတ်ရှင်တယောက်နဲ့ထွက်တာလည်း loose ဖြစ်တယ် I don't know ဆိုတော့ကလေးက15စက္ကန့်စောင့်နေလူကြီးကစက္ကန့်20စောင့်နေဆိုတော့ဒါမျိုးတွေပါတယ်ဆိုတော့ဒီဘွဲမှာ15စက္ကန့်နေစက္ကန့်20ပါတယ်ပြီးတော့လူတယောက်လာတိုင်းတော့ဘယ်နှပလင်းဝယ်လေးရှိလဲဆိုတော့အနည်းဆုံးတပလင်းကနေပြီးတော့၃ပလင်းအထိဝယ်လေးရှိတယ်။ပထမ15စက္ကန့်ပထမ3ယောက်ကကြာတော့တေချာတော့တပလင်းကနေတပလင်းပဲဝယ်မယ်။ဆိုတော့နောက်ပိုင်းကျတော့မှနောက်ပိုင်း3ယောက် plus 3 plus ဖြစ်တော့မှကျွန်တော်ကmaybe နှစ်ပလင်း3ပလင်းစသည်ဒါမျိုးဝယ်လေးရှိတယ်။ဆိုဒါမျိုးထည့်ရမှာလား။ဒီကောင်ပါမှာလားဒါမျိုးပဲဖြစ်မှာလား။ဆိုတော့အဲ့ rules အပြည့်စုံရေးထားတဲ့စာနဲ့ပေါ့နော်စာနဲ့ရေးထား documentation တခုပေါ့မြန်မာလိုပဲဖြစ်ဖြစ်အင်္ဂလိပ်လိုပဲဖြစ်ဒါလေးလိုရတယ်။ဆိုတော့ infographic လေးနဲ့ရေးနိုင်ပို့ပြီးတော့ကျွန်တော်တို့ communicate လုပ်ရတာအဆင်ပြေတယ်အဲ့တော့ဒါက product hierarchy ဒါကဟိုခုနပြောခဲ့တဲ့ဟာပေါ့နော်အဲ့တော့ကျွန်တော်အိမ်မှာ 2D sprite mode ဆိုတဲ့ဟာနောက်တစ်ပိုင်းတိုက်ရှိတယ်ဒီလိုပေးလိုက်ရုံနဲ့ကျွန်တော်ကရေးလို့ရပြီလားဆိုတော့ရေးလို့ရပြီဆိုတော့ဘယ်လိုပုံစံမျိုးလဲဆိုတော့ဒီပုံလေးကိုတပုံရင်းဆွဲပြီးရေးလို့ရတယ်ဒါပေမဲ့ကျွန်တော်ဟိုဟာ optimization သဘောအရာဒီပုံလေးကိုဒါက background ပုံတော့အခုအထူးနဲ့ sprite တွေကိုကျွန်တော်တိတ်ရွက်ထဲထုတ်လို့ရှိတယ်အဲ့တိတ်ရွက်ကဘယ်လိုလဲဆိုတော့ဒီလို4000အချက်ကြီးတစ်ချက်4000အတိအကျဖြစ်ရမယ်။ဘာကြောင့်လဲဆိုတော့ GPU ကတစ်ချိန် runner လုပ်လို့ရှိရင် draw call က256256 draw call လုပ်လို့အဲ့တော့ဒီလိုတစ်ပိုင်းကိုကျွန်တော်ကဘယ်လောက်နေထားလိမ့်ရှိတော့2K ဆိုတာက2048 resolution ပေါ့နော်။အဲ့တော့2048 resolution ရှိတဲ့အချက်ကြီးတစ်ချက်ယူလိုက်တယ်။ချိန်ချက်ယူလိုက်လို့တကယ်လို့ဆက်နေဆိုရင်အလောက်လောက်ယူမဆက်ဟိုအလောက်လောက်ထိများဆိုအလောက်လောက်ယူအလောက်လောက်ထိမများဘူးလို့ရှိရင်တော့တင်းလေးယူ။အဲ့မှာမှလိုအပ်တဲ့ sprite တွေအကုန်ထည့်။အဲ့တော့ villager 3ကောင်ဒီကားလေးမှာရက်နေမယ်။villager 3 ကောင်ဒီမှာကလေးဆိုကလေး size ဖြစ်ဒါမျိုးရက်နေမယ်ပြောရလို့ရှိရင်ဆိုဒါမျိုးကိုဖြစ်နိုင်ရင်အတန်းလိုက်ဆွဲလေးရှိတယ်အတန်းလိုက်ဆွဲလေးရှိတယ်ဆိုတော့ကဒါပြင်တာအစင်းလိုက်ဖြတ်လို့ရအောင်ဆိုကိုယ်စိတ်ထဲမှာကိုယ်ဟာနဲ့ကိုယ်ပိုင်းဖြတ်တာဒီလိုမျိုးဇရားကွက်လေးဆွဲတာကိုယ်စိတ်ထဲမှာကိုယ်ပေါ့နော်ဒါကကျွန်တော်ဇရားကွက်အတိအကျမဟုတ်သေးဘူးဘာကြောင့်လဲဆိုတော့ကျွန်တော်ရောဆွဲမှာမဟုတ်လို့ပြီးကြလို့ရှိရင်ဒီဘက်မှာဖာတောင်းဆိုလို့ရှိရင်ဖာတောင်း package လုပ်တဲ့ဟာလေးရှိမယ်တောင်းပေါ့နော်ရေးရဆိုတော့လည်းသိတော့မဟုတ်ဘူးanyway ပြီးကြလို့ရှိရင်ပလင်းလေးဆိုလို့ရှိရင်လည်းပလင်းလေးပုံရှိမယ်ပလင်းလေးကကျွန်တော်ဒီအပေါ်မှာလည်းသုံးမယ်ဒီထဲထဲမှာလည်းထည့်သုံးမယ်ဆိုတော့အောက်ခံကကြာတော့ဒါဖြစ်မယ်ပြီးကြလို့ရှိရင်ဘာရှိမလဲဆိုတော့လူတယောက်ချင်းပုံဟိုပါပြီးရင်ဒီကပြီးရင် ပြီးရင်ခုနပြီးပါလေးပုံဆိုတော့ဒီဟာလေးကိုပြီးရင်ပြီးပြီဆိုတော့ကျွန်တော်ကဒီဟာလေးကိုကျွန်တော်ဒီလိုပြန်ပြီးပိုင်းလိုက်မယ်ဆိုလို့ရှိရင်လည်းအနည်းဆုံးဒီကနေပြီးတော့ဒီအထိပဲယူမယ်ဆိုလို့ရှိရင် 512852 လောက်နေရနိုင်မလားပေါ့အဲ့ဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုးတစ်ချက်ထုတ်ပြီးအဆင်ပြေတယ်အဲ့ဒါမှကျွန်တော် sprite editor ရဲ့ထည့်ပြီးကြရင်အရေးကြီးတာတစ်ချက်ကပါလဲဆိုတော့ကျွန်တော်တို့အလုံးတစ်လုံးရှိတယ်ဆိုလို့ရှိရင်အလုံးတစ်လုံး item တစ်ခုပေါ့နော် maybe ပါပါကြီးလည်းဖြစ်ဖြစ်စမ်းသိလိုက်တာဘီနာမှာ4000တစ်ခုကဒီလိုမျိုးလာထားလို့ရှိရင်ဒီကောင်ကညှိတယ်ညှိတယ်ဆိုတော့ဒီကောင်ကိုအလုံးကိုဖြတ်လို့ရှိရင်ကျွန်တော်က4000နဲ့ပဲဖြတ်ရတယ်ဒီလို4000နဲ့ဖြတ်လိုက်တဲ့အချိန်မှာဒီ data ရပါသွားဒီ data ပါသွားလို့ရှိရင်ဒီကောင်ကိုဟိုတစ်ခုခုရေးတဲ့အချိန်မှာဒီကောင်ကပါလိမ့်ရှင်အဲ့တော့အဲ့နှစ်ခုရဲ့ကြားထဲမှာ data ပေါ့ကျွန်တော်4000အကွက်ကြာကြာနဲ့ဖြတ်လို့ရလားဆိုပြီးတော့တိုင်းကြည့်ရတယ်အဲ့ဒါမျိုးကလည်းအရေးကြီးတယ်ဒီခါကြီးကြာလို့ရှိရင်ကျွန်တော်အထူးဖြစ်ကျွန်တော်ရေးနေကြကျွန်တော်တို့ရဲ့ဓာတ်နဲ့ကင်နဲ့ခင်းနေဓာတ်တစ်ချောင်းကဒီလိုမျိုးထွက်လာဒီကောင်ပလေယာပေါ့နော်နောက်ထပ်ဒီကောင်ကကြာတော့ဒီအောက်လေးမှာကျွန်တော်က maybe အုတ်ထုတ်လေးနဲ့ဒီကောင်ရှိတယ်ဟာပါတော့အုတ်ထုတ်လေးတော့အဲ့တော့ကျွန်တော်ဒီအကောင်ကြီးကိုဖြတ်လိုက်တဲ့အချိန်မှာဒီကောင်ကြီးကတော့ဝက်လောက်ပါလာအဲ့ဒီကောင်ဖြတ်လို့လည်းမရဘာလို့လည်းမရဆိုတော့ကျွန်တော် developer အနေနဲ့ photoshop သွားကင်ပြီးတော့အဲ့ဒါဟိုဘက်နေနဲ့ရွှေ့ပြီးတော့မှပြန်ပြီးတော့အဲ့ဒါကို png ပြန်ထုတ်ဆိုအရန်အလုပ်ရှုပ်တယ်ဆိုတော့ဒါမှမဟုတ်လို့ရှင်လေ Photoshop မှာကိုင်းတဲ့ solution developer ကိုပြန်ပေးဆိုတစ်ခေါက်ပြန်ပေးနေရဆိုတော့ဒီပြဿနာလေးကအများကြီးရှိလေးရှိတယ်။ဆိုတော့ဒါက sprite sheet အနေနဲ့ထုတ်တယ်ဆိုလို့ရှင်sprite sheet 2D sprite sheet မှာအလုပ်လုပ်တဲ့ပုံစံပေါ့နော်။အဲ့လိုမျိုးလုပ်လို့ရှိတယ်။တကယ်လို့ animation ပါလာတယ်ဆိုရင်ဘယ်လိုလုပ်လို့ရှိလဲဆိုတော့ animation ပါလာကျွန်တော် anchor point လို့ပဲတော့သတ်မှတ်လို့ရှိတယ်။အဲ့တော့ anchor ရ anchor point တော့မဟုတ်လို့ရှင် pivot လား pivot ဒါပါ pivot point အဲ့လိုမျိုးခေါ်လေ pivot ဒါမှမဟုတ် pivot point လို့ခေါ်လို့ရှိတယ်။ဆိုတော့အဲ့ဒီဟာလေးကအဲ့ဟာပါလဲဆိုတော့maybe 2D object ခုကျွန်တော်နည်းနည်းလေးအလုံးလေးဒါမှမဟုတ်အချွန်လေးဖြစ်နေတဲ့ဟာလေးတခုဒီလိုဒါ 2D object ပေါ့နော်အဲ့ကောင်လေးရဲ့ anchor point ကိုပမာထားလဲဆိုတော့ကျွန်တော် default အဖြစ်ဒီကောင်က4000 jet တခုတွေထည့်လိုက်မယ်ဆိုတော့ဒီကောင်ရဲ့အလဲအသူ့ရဲ့ anchor point သူ့ rotate လုပ်မယ်ဆိုတော့ဒီကောင်ကဒီဘက်လဲပြီးတော့ဒီကောင်ကဒီဘက်ကိုလဲလေးရှိတယ်ဒါပေမဲ့တကယ်တကယ်ကအဲ့လို layer မဲ့ object မျိုးမဟုတ်ဖင်နဲ့ကျွန်တော်ဒီလို align လေးနဲ့ဒီလိုအချွန်လေးရဲ့ center point ဒီမှာရှိပြီးတော့ဒီကောင်ကလဲလို့ရှိရင်ဒီလိုတစ်ဖက်ကြည့်လဲရမယ်ဆိုတော့ဒါမျိုးပုံစံဖြစ်တယ်ဆိုတော့သူ့ရဲ့ anchor point ကိုဒီမှာထားပေးရမယ်
ဒီမှာထားပြရမယ်ဆိုတော့ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်လေးတောင်အချက်တစ်ချက်ရဲ့စင်တာပွိုင့်ကိုဒီကောင်အလုံးထားပြီးတော့ဒီလိုချုံထုတ်အဲ့တော့ကျွန်တော်ကတကယ်တကယ်ဖြတ်ထုတ်လို့ရှိရင်ဒီလိုမျိုးဖြတ်ထုတ်ပါလိမ့်မယ်ဆိုတော့အဲ့လိုဖြတ်ထုတ်တာမျိုးမဖြစ်ရအောင်ဒါက sprite editor ပေါ့နော်sprite editor အနေနဲ့ဒါမျိုးဖြတ်ထုတ်တာမျိုးမဖြစ်ရအောင်ဒါမျိုးဖြတ်ထုတ်တာမျိုးဖြစ်အောင်ကျွန်တော်က skin နဲ့စပြီးတော့ဆွဲရတယ် skin နဲ့စပြီးဆွဲရဆိုလို့ရှိရင်ကျွန်တော်ခုနပြောခဲ့တဲ့ဒီ256 2048 ship တခုအကြီးပေါ့နော်ဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒါမှမဟုတ်လို့ရှိရင်ဒီ animation နဲ့တည်တတ်ပါတဲ့ character တစ်ခါအောင်ပြန်ဆွဲမယ်ဆိုလို့ရှိရင် 2048 ပြန်ဆွဲမယ်ဆိုကျွန်တော်ကဘာလုပ်လိုက်လဲဆိုတော့ဒါကအကုန်လုံးဇာဘွက်ချပလိုက်ရတယ်ဇာဘွက်ချတဲ့အခါမှာဒီကနေ DD ကိုကျွန်တော် 8 ခုနဲ့ပြမှာလားdi so download လိုက်လေ၈ခုအလျားလိုက်လေ၈ခုဒါမှမဟုတ်ကျွန်တော်အလျားလိုက်ပြီး download လိုက်ပြီးကို maybe နံပါတ်တစ်ခုနဲ့တိုင်းလေးရှိတယ်အဲ့တော့ကျွန်တော်ဒီလိုဆွဲလိုက်တဲ့ဇာတ်ကွက်ကို maybe photoshop မှာလည်း grid တွေချလို့ရလိမ့်မယ်လို့ထင်ပါတယ်အဲ့တော့ဒီဟာကိုဒီအတိုင်းလေးဒီလိုထည့်ရတယ်ဆိုတော့ဒီကောင်ကစင်တာဒီမှာရှိနေဒီကောင်လည်းစင်တာလေးကိုဒီနေရာလေးမှာထားပြီးတော့ဖေးပေါ်အထွေဆွဲရအထူးဖြစ်ရဲ့ကျွန်တော်ဟိုနေ့ကလုပ်တဲ့ဒီနွားရဲ့ပုံပေါ့နော်နွားကြီးရှိမယ်ဒီနေရာပါမလားမသိဘူးဟုတ်ကဲ့နွားအကောင်ကြီးနွားဆိုတော့အထူးဖြစ်ဒါလေးကိုပြရင်လားဆိုပါကနိုးလေးရှိဒီနိုးရဲ့ဖိဖိပွားရဲ့ဘာမှဖြစ်တယ်လဲဆိုတော့ဒီလိုနေရာမျိုးမှာဖြစ်တယ်နဲဆိုတော့ကျွန်တော်ဒီနေရာတပုံနဲ့ကတ်လိုက်လို့ရှင်ပြီးပြီ animation အတွဲလိုက်ရှိလို့ရှင်အားလုံးရဲ့နိုးအကုန်လုံးဒီ center point ဒီလိုအတွဲလိုက်ရှိနေမယ်ဆိုတော့ဒီ the line ကဒီ1 2 3 4 5ပေါ့နော်အဲ့ဒီ the line က normal state နောက် the line ကကြတော့ r side state r side state ဆိုတာကဟိုညှစ်လိုက်တဲ့ state နောက် the line ကဟိုနေရောင်ပြောင်းသွားတဲ့ stateဆိုပြီးတော့ဒါမျိုးရေးလေးရှိတယ်ဆိုတော့အဲ့ဒါကြီးအကုန်လုံးလေဖိဖိပွိုင်းတနေရာထဲမှာပြောင်းကျွန်တော်ကဘာလဲဆိုတော့ဒီအကုန်လုံးကဖြတ်ဖြတ်ကတ်လောက် the card drag and draw ဆွဲပြီးတော့ပြစ်ထည့်လိုက်တာ ਨੇ ဒီကောင်ကတနေရာထဲမှာပဲထပ်ပြီးတော့ကျွန်တော်အောက်ကဟာလေးကပဲသေးတယ်ကြီးတယ်ဆိုတဲ့ဟာလေးပဲအလုပ်လုပ်စီနေတာဟုတ်ကျွန်တော်အဲ့လိုမဟုတ်ပါနဲ့ပုံနံပါတ်1ကဒီမှာပုံနံပါတ်2ကကြာဒီလိုအပေါ်တက်သွားပြန်ပြီပုံနံပါတ်3ကဒီဘက်ရောက်သွားပြန်ပြီဆိုလို့ရှိရင်ကျွန်တော်ကအဲ့ဒါတပုံရင်းနေရာလိုက်ရွှေ့ရတယ်ဆိုတော့ animation လုပ်နေရတဲ့အချိန်မှာကျွန်တော် position တွေ rotation တွေမှာလိုက်ပြီးတော့ကင်နေရတယ်အဲ့တော့designer အလုပ်တွေတော့ developer တွေဝင်လောက်ရတာမျိုးဖြစ်လာဆိုတော့အဲ့ဒီ sprite ရှိတဲ့သဘောကအဲ့ဒီအပိုင်းလေးပါတယ်ခုနပြောခဲ့တဲ့ folder structure နဲ့အဲ့ဆိုလို့ရှိရင်ကျွန်တော် folder structure ဒီ sprite ရဲ့ out ထဲမှာကျွန်တော်ကတစ်ချက်ထဲနဲ့မပြီးတော့ဘာကြောင့်လဲဆိုတော့ဒီလိုဟာမျိုးတစ်ချက်ထပ်ပါတာဟုတ်အဲ့တော့ဒီကောင်လေးကိုလည်းဒီလိုမျိုးဒီလောက်ထိပဲပါဆိုလို့ရှိရင်ဒီလောက်ထိပဲဖြတ်ထုတ်လိုက်လို့ရတယ်ဆိုတော့2048ကဲ5ပုံ10ပုံတစ်ပုံကဘယ်လောက်ဖြစ်လာမလဲဆိုတော့256 256 256ဆိုတော့5ပုံဆိုလို့ရှိရင် 1280 လာမယ်ထားပါတော့ maybe 3ပုံဆိုလို့ရှိရင်950လောက်ဖြစ်မှာ256 3ချိန်ဆိုတော့ခဏညာ anyway စနစ်ကို6ပေါင်း50ကိုထပ်ပေါင်းဆိုတော့968 maybe အဲ့လောက်တော့ဖြစ်ပြီဖြစ်ပြီစနစ်လိုက်တာအဲ့လိုပေါ့နော်အာအဲ့နံပါတ်တင်နေကျွန်တော်တို့ဒီလိုရှိတရထပ်ထွက်လာတယ်ပေါ့အဲ့တော့အားလုံးကဘယ်လိုပဲဖြစ်ဖြစ်စားလိုက်လို့ရှိရင် 256 နဲ့စားလို့ရတယ်ဆိုတာကအဆင်ပြေ sprite picker တွေပါထပ်ပြီးတော့သုံးဖို့မလိုဘူးဆိုတဲ့အတိအပြန်ပြောတာအာ yeah အဲ့ဒါဆိုလို့ရှိရင် performance ပိုကောင်းတယ်ဒါပေါ့အားဖြင့်ကျွန်တော်ကြိုက်တဲ့ size နဲ့ထုတ်ပေးရဆိုလို့ရှိရင်ကျွန်တော်ဘက်ကလုပ်လို့ရတယ်အဲ့တော့နောက်တစ်ခုကကြတော့ခုနပြောခဲ့တဲ့ဟာတွေကိုအဲ့လိုမျိုးထားတဲ့ခါကျရင်နောက်ဆုံးမှာအဲ့ဒီ UI UX assets တွေ UI UX assets တွေဆိုတာကဒီ UI နဲ့ဆိုင်တဲ့ package တွေအဲ့ဒီ package တွေကကျွန်တော်တို့ game အကြီးကြီးတဲ့အချိန်မှာရှိသမျှ game တစ်ခုလုံးမှာ main menu မှာလည်းဒီ bling လေးပေါ်ဝင်ပေါ်မယ် main menu မှာလည်း maybe ကျွန်တော်ကဒါက selling ပြောရအောင်ဟုတ်ရဲ့ဒီလို selling လုပ်တဲ့ game ဖြစ်တဲ့အခါကျလို့ရှိရင်ကျွန်တော်ရဲ့ main menu မှာကကျတော့ကျွန်တော် bling လေးmaybe 15ခုရောင်းမိပါပြီဆိုတာဒါမျိုးလေးပြရလိမ့်ရှိအဲ့လိုပြရတဲ့အချိန်မှာကျွန်တော်ကဒီလိုမျိုးထည့်ရထားလိုက်လို့ရှိရင်ဒီကောင်လေးကဒီကောင်လေးကမဆိုင်ဘူးလို့ထင်သွားပြန်တော့အဲ့လိုမျိုးမထင်အောင်ကျွန်တော်ဒါအကုန်လုံးကိုဒီ folder နဲ့ parallel folder မှာသွားထားလိမ့်ရှိဆိုတော့universal ဆိုတော့ဘာလာလာဘယ် game ပဲဒီ game တစ်ခုလုံးပဲဘယ်နေရာမှာပဲဖြစ်လိုအပ်လို့ဒီ game ရဲ့ဒီ twin မှာရှိတဲ့ data မရှိဘူးဆိုရင်ဒီ folder မှာလာရှာ folder မှာလာရှာလို့ရှိရင်အဲ့ဒီ data ရှိမယ်ဆိုတော့ main menu နဲ့ဆိုင်တာလည်းဒီထဲမှာလာရှာ map နဲ့ဆိုင်တာလည်းဒီထဲမှာလာရှာဆိုတော့ဒါမျိုးပုံစံနဲ့သွားလိမ့်ရှိတယ်အဲ့ဆိုလို့ရှိရင် folder structure ရအောင်ကျွန်တော်တို့ဒီ design သဘောရအောင်အဆင်ပြေလိမ့်မယ်ပြီးတော့နောက်တစ်ခုအဲ့ဒီ universal access လို့ဟာမျိုး universal access ဆိုတာကဘာလဲဆိုတော့တကယ်လို့အရန်ကိုကကျွမ်းကျင်တဲ့ game developer ပါဘာသာတရားတွေအတွက်ကျွမ်းကျင်တဲ့ဟိုကဖြစ်လာတယ်ဆိုတဲ့ခါကျတော့ designer ဖြစ်လာတဲ့ခါကျလို့ရှိရင်ကျွန်တော် universal ဆွဲလေးရှိတယ် universal ဆွဲရတဲ့ခါကျရင်ကျွန်တော်ဟိုဘက်မှာ online မှာအလွယ်တကူရှာကြည့်လို့ရပါတယ်ကျွန်တော်တို့ဥပမာ tower different game အတွက်လိုအပ်သမျှ sheet တွေအကုန်ထုတ်ပြပါဆိုလို့ရှိရင်ဒါမျိုး၄လောက်က sheet တရွက်ပဲထွက်လာတယ်အဲ့မှာဘာတွေပါလဲဆိုတော့ sheet တွေကတိုင်လေးတွေလည်းပါတယ် maybe ဓာတ်လေးတွေလည်းပါတယ်သွေးပလင်းလေးတွေလည်းပါတယ်အဲ့လိုမျိုးဟာလေးအများကြီးပါတယ်ရှိမြရှိတခုထွက်လာအဲ့ sheet ကိုလည်းဒီလိုမျိုးတင်ပြီးတော့ auto နဲ့လာတခါလေးဖြတ်ထုတ်လာဖြတ်ထုတ်လိုက်လို့ရှိရင်သူလည်းကိုက်ရက်လေးအကုန်လုံးဖြတ်ထုတ်လိုက်တခြားတစ်ခုနဲ့တူမညိနေဘူးဆိုတော့အဲ့လိုမျိုးလုံးတက်တယ်ဆိုလို့ရှိရင်ပြီးရရင်သူ့ရဲ့ things ကဘာ things ပေးဖြစ်တယ်
maybe medieval la medieval kick up on the movie ta mho lo shin sci-fi themes de phi de sci-fi ne sign ne a myaw li ba le bo no ye 20 ya lin ne bon lo myo li ta myo li ne twa ya so lo shin le themes ta khu lo ta myo li ni ya so swae yi lo universal ship so be de yet thot de yet ma law lo shin 2048 ko nei yet thot nei yet 3 yet thot sa phi ta myo 3 yet law ne ni me shin nya di ta ye ko ba ye bo no ba ye so ra ga ai ma ma ta kha le background ma twae bi the le shin so di aw ba ma lwet ni lo shin di aw ba ma background the background 3 million ဆို background 3 million ဒါမှမဟုတ်လို့ရှိရင် 2048 တွေ့ရတယ်မှာ background လေးကြီးပဲတန်းစီပြီးတော့ဂျာထဲမှာနည်းနည်းလေး1 pixel လွတ်ပေးရတယ် background နှစ်ခုဆက်လို့ရှိရင်အဲ့ဒါမှကျွန်တော်တို့ဖြတ်ထုတ်လို့ရတယ်ဆိုတော့အဲ့ဒီနေရာရဲ့ point ကိုကျွန်တော်သိအောင်ပေါ့ဆိုတော့အဲ့လိုပုံစံမျိုးနေတဲ့ design management လုပ်လို့ရှိရဲဆိုတော့ဒါကအသေးစိတ်ပေါ့အသေးစိတ်ဆိုရင်မဲ့ဒီထက်ပိုပြီးတော့အသေးစိတ်လို့ရသေးတယ်ဒါလက်ရှိလုပ်လို့ရရဲဆိုတဲ့အနေထားပေါ့နော်ကျွန်တော်ကုမ္ပဏီနည်းနည်းလုပ်တဲ့ပုံစံအောင်ပါအောင်သိအောင်ပြောပြချင်တာပါ okay အဲ့ဆိုရင်အားလုံးကျေးဇူးတင်ပါတယ်လိုအပ်တာရှိလို့ရှိရင်ကျွန်တော်မေးလို့ရပါတယ်